မရပူရမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်ရှင်စရကမြို့ဝန်သားကြီးကိုကျင့်အဘိဓမ္မာအပိုင်း20အိတ်တာအကြောင်းယူဆချင်းမနာလိုချင်းသဘောတို့သည်အိတ်တာပင်သည်တို့ကြောင့်အိတ်တာရှံမူလွန်ယူစုဤဟုဆိုခဲ့သည်သူတစ်ပါးလှကြောင်းဥစ္စာပေါ်ကြောင်းပညာတက်ကြောင်းအကျင့်ကောင်းကြောင်းစသောဂုဏ်သတင်းများပြောပြလာလျင်မနာလိုချင်းနားမထောင်လိုချင်းနားမထောင်လိုသာမကတော့ပဲဇီးကွက်လောက်တော့ငှက်တိုင်းလှရဲ့ဒီလိုယုံတော့ခြုံတိုင်းရှိရဲ့စသဖြင့်နှုတ်ခမ်းစုကပါဇက်ရွယ်ကမျက်စောင်းထိုးကနဲ့ပြောဆိုကဲ့ရဲ့တက်ခြင်းသည်အိတ်တာသဘောကြီးသည်ကြည်ရသားတို့ကဲ့ရဲ့ရာ၌ကဒီထန်းသည့်မှုန့်မျိုးတော့ဘယ်ထန်းပင်အောင်ဆိုကောက်လို့ရနိုင်တယ်ဟုဆိုလေးရှိကိုယ်တသာမနာလိုအကြံတူရန်သူအလုတ်တူညူစုဟုဆိုရိုးရှိသည့်အတိုင်းဤအိတ်တာသည်အလုတ်တူ၏ကုထက်တာနေသူ၏အပေါ်မှာဖြစ်တတ်သည်နဗိသေးကရွှေသေး၏အပေါ်မှာအိတ်တာဖြစ်ဖို့ခဲရင်တော်လဲရွှေသေးချင်းချင်းနဗိသေးချင်းချင်းယဟန်တန်ကားချင်းချင်းဓမ္မကတိခအချင်းချင်းစာချဖုံးကြီးအချင်းချင်းဇေယတော်အချင်းချင်းအတင်းပြောကအိတ်တာဖြစ်တတ်ကြသည်သူဤကံစွမ်းဉာဏ်စွမ်းဝရိယစွမ်းကြောင့်မိမိထက်တာလွန်၍တိုးတက်နေသူကိုအတင်းဖြင့်ပြောကအိတ်တာဖြစ်မှုကြောင့်ထိုသူမှာအကျိုးမရောက်ဖဲမိမိမှသာပညာရှိတို့အထင်သေးခံရမိအပြင်ဘဝတန်တရား၌လည်းယခုထက်အောက်ကျဖို့အကြောင်းမကောင်းသောတရားတစ်မျိုးဖြစ်၍စင်စစ်ပယ်ရှားထိုက်လာပေသည်မြကူကိုမနာလိုသောဝတ်များဟိမဝန္တာတောင်မြကူအတွင်း၌ရှင်စစ်တစည်းအောင်းနေသူကြီးမနီမဝေးမှလည်းဝတ်အများနေကြသည်သူဝတ်တို့သည်မြကူအတွင်းကရှင်စစ်ကိုမြင်နေရသဖြင့်အမြဲကြောက်ရွံ့ကမြကူ၏အယောင်ကိုပင်ရင်နေကြ၏အခါတစ်ပါး၌ထိုဝက်များတိုင်ပင်ကရွံ့ညွန်တဲ့၌လူပြီးလျင်ထိုညွန်ဖြင့်ညကူကိုအယောင်မှိန်သွားအောင်ပွတ်တိုက်ကြလျာညကူမှာအယောင်မညှို့ပဲတိုး၍ပြောင်းလာလေသည်ထို့သူမိမိတဲ့သားသူကိုမနာလို၍အပြစ်ပြောလျင်မိမိမှသာအနေခက်၍အထက်တန်းရောက်ပြီးသူမှာတိုးရည်သာပြောင်းပွဲရှိလေသည်အတုကန္တနာပရဝံဗနာစကားပြောသောအခါဖြစ်စေစာရေးသောအခါဖြစ်စေမိမိကိုမြှောက်၍မြှောက်၍ဂုံဖော်၍ပြောဆိုရေးသားခြင်းကိုအတုကန္တနာခေါ်၏အတ္တမိမိကိုယ်ကိုအုတ်ကန္တနာချီးမြှောက်ခြင်းသူတစ်ပါးကိုရှုံချ၍အပြစ်တင်၍ပြောဆိုရေးသားမှုကိုပရဝံဗနာခေါ်၏ပရသူတစ်ပါးကိုဝံဗနရှုတ်ချခြင်းထို့တွင်အတုကန္တနာအမှု၌မိမိဂုံကိုတာယာသောလောဘနှင့်အထင်ကြီးသောမာနများဖြစ်တတ်၏ပရဝံဗနအမှု၌ကယခုပြနေသောအိတ်တာနှင့်မလိုမုန်းထားသောဒေါသတဘောဖြစ်တတ်လေသည်ဂုံဖော်ပုံစကားပြောဆိုရာစာရေးတာယာတို့၌မိမိတက်သည့်နားလေကြောင်းမိမိဥစ္စာပေါ်များကြောင်းအမျိုးဆွေကြီးကြောင်း BAMA အောင်ကြောင်းသူများနဲ့ပြိုင်ဆိုင်စဉ်တုန်းကမိမိအနိုင်ရခဲ့ကြောင်းယခုကအောက်ကျ၍နေရစေကမူရှေးခါတုန်းကရွှေထီးဆောင်ခဲ့ရဘူးကြောင်းဖုံးကြီးဖြစ်လျင်ဖုံးကန်းကြီးကြောင်းမိမိဤတကားတကားမတို့ပစ္စည်းဥစ္စာပေါ်များကြောင်းယာတူကြီးကြောင်းမိမိဆောင်မွေးပွဲအောင်ကြောင်းတရားဟောကောင်းကြောင်းစာချကောင်းကြောင်းရှင်ဝေးဖြစ်ကြောင်းစသဖြင့်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဂုံဖော်တက်ကြလေသည်ဤသို့ဂုံဖော်ကြရဝဲအစဉ်ချင်းနေဝသူတို့အပေါ်မှာအထိုက်လျောက်အကျိုးရှိမည်ဖြစ်တော်လဲစဉ်းစားသူတို့ကမူဤသူဟာဥကြောင်ကြောင်ကြီးပဲဟုအထင်သေးတတ်ကြသည်သူဖြစ်၍စကားပြောရာစာရေးရာတို့၌ဂုံဖော်ခြင်းဟုသောအတုကန္တနာအမှုကိုတတိပြု၍ရှောင်သင့်ပေသည်
ုံဖို့တင်သောအခါတခါတရံဂုံဖို့တင်သောအချက်များလည်းရှိတတ်သည်ထိုအချက်များကမိမိဂုံကိုဖို့မပြောလျင်မိမိလုပ်ကိုဖြစ်စေမိမိစကားမိမိတရားကိုဖြစ်စေသူတပါးတို့ကအထင်သေးဝယ်ရှိသောအချက်တည်းထိုကဲ့သို့အချက်များ၌ကမိမိဂုံကိုထိုက်သလိုထုတ်ဖော်ရပြီမည်ထိုကဲ့သို့မိမိလုပ်မိမိစကားကိုလေးစားစေလို၏ဂုံဖော်ခြင်းကမာနမဟုတ်ပါမိမိလုပ်မိမိစကားကိုတွင်ကြအောင်အမောတင်တဲ့စီစဉ်တတ်သောအတိလိမ်ပါပဲဖြစ်ပါသည်ရှုတ်ချမှုသူတပါးကိုရှုတ်ချတတ်သောပရဝမနအမှုလည်းတတိမထားတတ်သူ၏စာအရေးသားစကားအပြောအဆိုများ၌တွေ့ရတတ်သည်ကြာရသူတိုင်းကအထင်မြင်သေးအောင်နေကြတော့အောင်သူတပါးကိုရှုတ်ချခြင်းသည်ယုံမာဆိုရလာ၏သို့သောတကယ်ယုံမာသူကိုအများလူတို့ကဖြစ်စေမိမိနဲ့ရင်းနေသူတို့ကဖြစ်စေအထင်ကြီးနေရ၌ကတိုင်းသူပြည်သားတို့မိမိနဲ့ဆက်သူတို့အထင်မှားရလျောင်အခအခွင့်အလိုက်ရှုတ်ချတိုက်ပင်သည်သို့သောသူတို့အများကအထင်ကြီးနေသူကိုအပြစ်ပြ၍ရှုတ်ချရဝဲတတ်တည်ခံမရလျင်မိမိကိုယ်ပင်ယင်းသူတို့ကပါအထင်မှားတတ်သောကြောင့်တတိထား၍ရှုတ်ချသည်မှာရှုတ်ချပါလေ။ကြောက်ဘူးဒီမှာ။ကျောင်းတကာနဲ့ကျောင်းအမတို့သည်မိမိတို့ဖုန်းကြီးကိုယဟန္တာလောက်ပင်ကြီးညိုနေကြ၏။အခါတစ်ပါးသောအလူတလူ၌တန်ငါဆင်ရာတွင်မိမိတို့ဖုန်းကြီးကိုမမြင်ရသောကျောင်းတကာသည်ဖုန်းကြီးနေမကောင်းဘူးထင်၍ကျောင်းသို့သွားလေ။ထို့အခါမိတင်ကုန်မှမြေကိုထွက်နေသည်ကိုမြင်၍ချောင်းကြည့်မိရာဖုံးတော်ကြီးကိုယ်တိုင်ကြောက်ကြောင်းနေသည်ကိုမြင်ရသဖြင့်စသိန်းထကစိတ်မချမ်းမသာနှင့်ចောင်းအမကိုပြန်ပြောလေရာចောင်းအမကငါចောင်းတကာစိတ်ဖောက်ပြန်လာပေါ့ဟုဆိုရင်၍အရကတို့လာကြပါဦးကျုပ်တို့ចောင်းတကာဘာဖြစ်လာမှန်းမသိပါဘူးဟုអော်လေရာចောင်းတကာသည်လွန်စွာရှက်၍တက်တဲ့အယူပြောက်သူလိုလို့ရောက်လာသူတို့ဟာဘာမှမဖြစ်ကြောင်းပြောပြရလေသည်ထို့နောက်အိယာဝင်မှတခါပြောပြန်လျာရှင်ဏီတန်ကျောင်းအမကအော်မီလုတ်ပြန်သောကြောင့်ကျောင်းအမကိုတောင်းပန်ကနောက်နောင်အခါဘုန်းကြီးကြောက်ကြော်စွာသောအမှုမှန်ကိုမိသူကိုမျှမပြောဝင်တော့ချေဤတို့လျင်တချို့အပြစ်များကိုပြောပြရ၌ပြောဆိုသူကိုပင်အယူအထင်ခံရတတ်သောကြောင့်အခါအခွင့်ကိုကြည်ကပြောတဲ့မှပြောဆိုရပင်မည်တို့ရတွင်မိမိအိမ်သားအိမ်သူစားသောအလွန်ယဉ်ကျေးနေသူတို့ကိုကမယုံကျင်နေပါစေရုပ်မာသူကိုအထင်ကြီးနေလျင်ကျိုရင်းရဲ့တတိပေးထားခြင်းသာအမျှော်မြင်ကြည်ရရောက်သဖြင့်ထိုရုပ်မာသူ၏အဖြစ်ကိုပြောထားသင့်ပေသည်အပိုင်း20 BB.